မင်္ဂလာနေ့လည်ခင်ပါရှင်။လေဝဲရုတ်တန်ရဲ့ဒီကနေ့မေလ9ရက်နေ့အတွက်နေ့လည်ခင်သတင်းတွေကိုစတင်တင်ဆက်ပေးပါမယ်။တင်ဆက်ပေးသွားမယ့်သတင်းတွေကတော့မေလ18ရက်နေ့နောက်ပိုင်းမှာတော့မုတ်တုံဝင်းမှာဖြစ်ပြီးမုတ်တုံမဝင်းမချင်းရန်ကုန်အပါအဝင်တိုင်းဒေသကြီး၅ခုမှာနေ့အပူချိန်တွေပုံမှန်ထက်မြင့်တက်နေမယ်လို့မိုးစလတာဝန်ရှိသူကပြောကြားတဲ့သတင်း။တည်ကျစ်ဒေသအစိတ်အသင့်နေမှုအခြေအနေတွေကိုအစိုးရကဖြေရှင်းဆောင်ရွက်ပေးခြင်းမရှိပါက။ကြောင်မီသွေးစက်ရုံကိုပြည်သူလူထုကိုစားတရားစွဲဆိုမယ်လို့မာတာအဖွဲ့ကပြောကြားတဲ့သတင်း။မောင်ရမြို့မှာအမှတ်60အဆောင်ရထားလမ်းချော်မှုဖြစ်ပွားခဲ့တဲ့တဲ့တောင်ငူမြို့နယ်နှစ်ဆောင်မြိုင်ကျေးရွာတောင်ဘက်လေကွက်အတွင်းဓာတ်နဲ့အချက်ပေါင်းများစွာထိုးတက်ခံထားရတဲ့အမျိုးသားအလောင်းကိုတွေ့ရှိခဲ့ပြီးကျူးလွန်သူ၃ဦးကိုဖမ်းဆီးရမိတဲ့တဲ့ပထမဆုံးအကြိမ်အင်ချမ်းမြေပြိုင်ပွဲမြန်မာ National Real Estate Awards 2019မှာကဏ္ဍပေါင်း23ခုမှစုပေါင်း53စုချီးမြှင့်မဲ့တဲ့အိန္ဒိယမှာစင်ထိန်တဦးသူ၁၀နှစ်နီးပါးထင်ကျောင်းလာတဲ့စင်ကြီးသေးဆုံးသွားတဲ့အတွက်ဝမ်းနဲ့ပက်လက်ငိုကြွေးခဲ့တဲ့တဲ့2022ဒီဇင်ဘာကစပြီး Star Wars စကားသစ်တွေကိုဇက်တိုက်ဖြန့်ချီသွားမယ်လို့ Disney ကထုတ်ပြန်လိုက်တဲ့တဲ့အစားရှိတဲ့စိတ်ဝင်စားဖွယ်ရာပြည်ထောင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ပထမဆုံးပြည်တွင်သတင်းတပုံအနေနဲ့မေလ18ရက်နေ့နောက်ပိုင်းမှသာမုတ်တုံဝင်းမှာဖြစ်ပြီးမုတ်တုံမဝင်းမချင်းရန်ကုန်အပါဝင်တိုင်းဒေသကြီး၅ခုမှာနေပူချိန်တွေပုံမှန်ထက်မြင့်တက်နေမယ်လို့မိုးစရတာဝန်ရှိသူကပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ18ရက်နေ့နောက်ပိုင်းမှသာမုတ်တုံဝင်းနိုင်ပြီးမုတ်တုံမဝင်းမချင်းနေပူချိန်တွေဟာပုံမှန်အတိုင်းဆက်လက်မြင့်တက်နေအောင်မှာဖြစ်တယ်လို့မိုးလေဝသနှင်စလာဗီရာညွှန်ကြားမှုဦးစီးဌာနမှညွှန်ကြားမှုချုပ်ဒေါက်တာကျော်မိုးဦးရဲ့ပြောကြားချက်အရသိရပါတယ်။မုတ်တုံဝင်းနေငယ်နောက်ကြပြီးမေလ20ရက်နေ့နောက်ပိုင်းမှသာဝင်ရောက်နိုင်မဲ့အခြေအနေနဲ့ပတ်သက်ပြီးဒေါက်တာကျော်မိုးကအခုလိုပဲပြောပါရစ်အဓိကဟိုဟာပေါ့နော်ဖန်ဒီမွန်တိုင်းရဲ့ဒီအကျဉ်းဉဏ်တင်တိုင်းတွေကလက်ရှိကျွန်တော်တို့ဘက်ကတော့ဟိုနေပြင်းတော်တော့ဟိုမရှိတော့ပေါ့နော်ပြန်အကျဉ်းဉဏ်တင်တိုင်းတွေကျွန်တော်တို့ဘယ်လိုဖြစ်တဲ့ချိန်မှာကျွန်တော်တို့ညောင်းနိုင်ငံထပ်ပိုင်းဒေသတွေအခုရင်ချင်းပြည်နယ်တို့ဒီကရိုင်းဒေသကြီးထပ်ပိုင်းတွေချင်းပြည်နယ်တို့အဲ့ဒီဒေသတွေမှာမိုးရွာနိုင်တယ်ပေါ့နော်ဆိုတော့မိုးရွာတဲ့ချိန်မှာကျွန်တော်တို့မိုးအမိုးကြီးမှုဖြစ်တဲ့မျိုးတွေရှိနေတယ်ဒီလိုမျိုးဖြစ်တဲ့မျိုးတွေရှိနေတဲ့အချိန်မှာကျွန်တော်တို့အဓိကတော့ဟောပါတော့ဟုတ်ကဲ့ကျွန်တော်တို့ဒီမိုးရွာပြီးတော့မှတောင်ဝန်းတောင်နှန်းဒီနာတွေမှာကျွန်တော်တို့မြေပြုံမှုပေးရနေရတို့ဒါမျိုးလေးတွေပေါ့နော်အဲဒီသတိပြုလိုပါတယ်ဟုတ်တော့ကတော့တော့တော့မဝင်နိုင်သေးဘူးပေါ့နော်ဝင်နိုင်သေးတော့မေလာနစေဘဝဉ္ဇဉ်တော့အဲ့ဘဝဉ္ဇဉ်တော့မှာပဲကျွန်တော်တို့မိုးသွဝင်နေတဲ့အနေအထားမျိုးရှိတယ်ပေါ့နော်အဓိကတော့ဟိုဟောပေါ့နော်ဒီမုန်တိုင်းဝင်တော့နေဦးကြီးနေပြန်တက်လာတယ်ပေါ့နော်အဲ့ဒီညကျွန်တော်တို့ဦးပြန်တဲ့ဒိန်ကြီးတံမျိုးတွေသတိပြုလို့ရယ်ပေါ့နော်နောက်တစ်ခါတော့ကျွန်တော်တို့ဒီမုန်တိုင်းရဲ့အချိန်ပေါ့နေမုန်တိုင်းရဲ့အချိန်ကြောင့်လို့တော့ကင်မရာတည်သားနေမှာတော့ဟောပေါ့ကျွန်တော်တို့ဒီတို့ပေါ့နော်ဒီကတော့နည်းနည်းဟိုပြင်းနေဦးမယ်အနေအထားမျိုးလေးတွေရှိတယ်ဘောနော်အဲဒီတော့ဒီပြည်နယ်ပြန်သွားလာမယ်ဒီလိုမျိုးနည်းနည်းဒီအမျိုးလေးတွေတော့သတိပြုဖို့တို့ပါတယ်ဟုတ်ကဲ့ဆိုင်ကလုံးမုန်တိုင်းဖန်နီပြီးဆုံးပြီးရတော့မှာနေပူချိန်များပုံမှန်အတိုင်းဆက်လက်မြင့်တက်လာနေရကြောင်းမွန်နယ်ညနေပိုင်းဒီမှာအပူပြန်တက်တိမ်တွေကိုသတိထားရမယ်လို့ဒေါက်တာကျော်မိုးဦးကပြောပါတယ်အနောက်တောင်ဘက်သုံးလီယာမေလာ18ရက်နေ့မှာ23ရက်အတွင်းမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုဝင်ရောက်နိုင်ပြီးအဆိုပါကာလအတွင်းမှာပင်ကလားပင်လယ်အော်မှာလေပြင်းအားနဲ့ရံဝန်တစ်ကြိမ်ဖြစ်ပေါ်နိုင်တယ်လို့ဘိုးစလာကခန့်မှန်းထားပါတယ်အားဖြင့်စကမ်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးမကွေးပဲခူးနဲ့ရန်ကုန်တိုင်းဒေသကြီးတွေမှာမေလပုံမှန်အပူချိန်ရဲ့ 1.5 ဒီဂရီစင်တီဂရိတ်ထက်ပိုနိုင်ပြီးစကမ်းတိုင်းထက်ပိုင်းအရာဝတီတင်းရင်းသာကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်အပူချိန်ခန့်သာရှိနိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးကြီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်တည်ကျစ်ဒေသအစိတ်အသင့်နေမှုအခြေအနေတွေကိုအစိုးရကဖြေရှင်းဆောင်ရွက်ပေးခြင်းမရှိပါကကြောင်မီသွေးစက်ရုံကိုပြည်သူလူထုကိုစားတရားစွဲဆိုမယ်လို့ MADA အဖွဲ့ကပြောကြားတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်းအုပ်ချုပ်ခွင့်ရဒေသပင်လောင်းမြို့နယ်တည်ကျစ်ကျေးရွာအုပ်စုတည်ကျစ်ဒေသအစိတ်အသင့်မှုအခြေအနေတွေကိုအစိုးရကနေဖြေရှင်းဆောင်ရွက်ပေးခြင်းမရှိခဲ့ရင်အစိုးရနဲ့စက်ရုံကိုပြည်သူလူထုကိုစားတရားစွဲဆိုရမယ်လို့မာတာအဖွဲ့ကပြောပါတယ်။ဒီကြေဒေတာအစိတ်အသင့်မှုကြောင့်တားပြတ်တားလျှော့ခြင်းဒေတာကန်တိုင်းသားတွေကျန်းမာရေးဆိုးကျိုးမျိုးစုံခံစားနေရကြောင်းနဲ့အစိုးရကချက်ချင်းအရေးတူဆောင်ရွက်ပေးဖို့လိုအပ်နေတယ်လို့မာတာအဖွဲ့မှဦးအောင်ကျော်မိုးကရှမ်းပြည်နယ်အစိုးရအဖွဲ့လျှက်စက်နှင့်စွမ်းရည်ဝင်ကြီးပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဥက္ကဋ္ဌလွှတ်တော်ကိုယ်စားလှယ်တွေတက်ရောက်တဲ့လူထုတွေ့ဆုံပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ကဒါတိုင်ပွဲလုပ်တော့အစိုးရက NLD အစိုးရဖြစ်နေလို့ကျွန်တော်တို့ကစောင့်နေအချိန်စောင့်နေတော့ကျွန်တော်ကဒီလိုဦးမင်းပြောရင်တရားစွဲတော့ကျွန်တော်တရားစွဲဖို့ပြင်
ဒီအောက်ဆက်ဆိုရမှာတာဝန်ယူမှုတာဝန်ခံမှုရှိတဲ့အစိုးရနဲ့ကုမ္ပဏီတို့ကိုလည်းတရားစွဲဆိုသွားမှာဖြစ်ပြီးလူခွင့်ရရှူတောင်းကနေတရားစွဲဆိုသွားနိုင်ဖို့စီစဉ်ဆောင်ရွက်ထားပြီးဖြစ်တယ်လို့လည်းဦးအောင်ကျော်မိုးကဆိုပါတယ်။သူတို့ဖွဲ့ရဲ့တည်တည်တနာစစ်တမ်းနဲ့ကလင်းငယ်ရီရဲ့သဘင်ချီ DNA စမ်းသပ်ချက်တွေတခွဲကန်စမ်းသပ်ချက်ဖြည့်တွေအရဒီဂျစ်ဒေတာဟာအလုံးမင်းကြောက်စရာကောင်းလောက်အောင်အစိတ်တင့်ဒေတာတစ်ခုဖြစ်နေပြီးအစိတ်တင့်ပြရီကိုတန်ရှင်းခြင်းရေစိုးစနစ်တွေကိုပြန်လည်တန်းစင်ခြင်းလုပ်ငန်းတွေအလင်းမြန်ဆောင်ရွက်ဖို့လိုအပ်နေတယ်လို့မာတာအဖွဲ့ကထုတ်ပြန်ထားပါတယ်။ ရှမ်းပြည်နယ်အစိုးရအဖွဲ့လျှက်စစ်နှင့်စွမ်းအင်ဝင်ကြီးဒေသဦးစီးဥက္ကဋ္ဌနဲ့လွှတ်တော်ကိုယ်စားလှယ်တွေဌာနဆိုင်ရာတာဝန်ရှိသူတွေတိကျစိတ်ယုံမှုနဲ့ဦးရှိဟွာကွန်းကုမ္ပဏီတာဝန်ရှိသူတွေခြေရွာသူခြေရွာသားတွေအရက်ဖတ်အဖွဲ့စည်းတွေဖိတ်ကြားထားတဲ့ရန်ကုန်နဲ့မန္တလေးတို့မှမီဒီယာအဖွဲ့တွေတက်ရောက်ခဲ့တာဖြစ်ပြီးနေ့တပိုင်းကြော်ကြော်ဆွေးနွေးခဲ့ပြီးတဲ့န
တရင်ကိုတင်ဆက်ပေးပါမယ်။စကန္နဒေသကြီးမုံရခရိုင်မုံရမြို့အိုးဘိုတောင်ရက်ကွက်မှာရှိတဲ့ရထားလမ်းပေါ်မှာမေလ10ရက်နေ့ကအဆုံရထားတစ်စီးလမ်းချော်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။ခင်ဦးမြင့်နေမှာမုံရမျိုးတို့ထွက်ခွာလာတဲ့လူစည်းတွဲ3တွဲ၊ကုံတွဲ2တွဲနဲ့ရထားထိန်တွဲ2တွဲပါရှိတဲ့အမှတ်60အစုံရထားဟာမုံရခင်ဦးရထားလမ်းမိုင်းတိုင်းအမှတ်461မြင်းဆောင်14နဲ့416မြင်းဆောင်15အကြားအယောက်မှာရထားလမ်းချုံမှုဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ရထားလမ်းချုံမှုကြောင့်လူစည်းတွဲအမှတ် SMGG 4502အတွဲဟာရထားလမ်းအရှိတ်ဘက်45ဒီဂရီတိမ်းဆောင်းသွားခဲ့တယ်လို့သိရပါတယ်။ကုံတွဲအမှတ် GBHP30322နဲ့ GBHB 400332နှစ်တွဲဟာလည်းရထားလိုင်းအရှိတ်ဘက်သို့လဲကျသွားခဲ့တယ်လို့သိရပါတယ်။ရထားပေါ်မှာခရီးသည့်အမျိုးသား9ဦး၊အမျိုးသမီး6ဦး၊စုစုပေါင်း15ဦးစီးနင်းလိုက်ပါလာပြီးတဦးတယောက်မှထိခိုက်ဒဏ်ရာရရှိခဲ့ခြင်းတော့မရှိခဲ့ဘူးလို့သိရပါတယ်။တောင်ကုန်းမြို့နယ်နှစ်ဆောင်မြိုင်ကျွေးရွာတောင်ဘက်လေကွက်အတွင်းဓာတ်နှင့်အချက်ပေါင်းများစွာထိုးသက်ခံထားရတဲ့အမျိုးသားအလောင်းကိုတွေ့ရှိခဲ့ပြီးကျူးလွန်သူ3ဦးကိုဖမ်းဆီးရမိတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ပဲခူးတိုင်းဒေသကြီးတောင်ကုန်းမြို့နယ်နှစ်ဆောင်မြိုင်ကျွေးရွာတောင်ဘက်ဆံပြလေကွက်ရေမြောင်းအတွင်းဓာတ်နှင့်အချက်20ဝန်းကျင်ခန့်ထိုးသက်ခံထားရတဲ့အမျိုးသားအလောင်းတလောင်းကိုမေလ10ရက်နေ့နေ့လယ်ပိုင်းကတွေ့ရှိခဲ့ပြီးဖြစ်စဉ်မှာပြည်မှုကျူးလွန်တယ်လို့ဆိုသူအမျိုးသား3ဦးကိုဖမ်းဆီးရမိထားတယ်လို့ကျွန်းကုန်းနယ်မြေစခန်းကနေသိရပါဗျ။ဖြစ်စဉ်ဖြစ်ပွားပြီးပြစ်မှုကျွန်းလွန်သူများအားဖမ်းဆီးရမိခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးကျွန်းကုန်းနယ်မြေရဲစခန်းမှရဲအုပ်အောင်စောမင်းကအခုလိုပဲပြောပါတယ်။တို့ရောလေတို့ရောမတင်ကားတရားခံဖမ်းတာလည်းပေါ်သွားပါရောနိုင်ဝင်းရဲ့နိုင်ဝမ်းရဲ့ဟုတ်ရနိုင်မင်းထောင်းရဲ့တွန်းပါတို့မင်းကြီးက9နာရီဝန်းကျင်လောက်ပါဟုတ်ငါးချထွက်ကြတယ်ရွာနေပြီရွာဆိုပြောမှာအဲဆိုတော့ကျွန်တော်ခေပြင်းနေရာရောက်ကြတယ်ရောက်ကြတဲ့ချိန်မှာအဲ့ကဒီဆုံးသွားတဲ့တရားကနေပြောမှာအဲဒီဟိုကျန်တဲ့တော့ဘူမှာမူးပြီးရေနည်းနည်းလေးမူးတဲ့သဘောရှိတယ်အဲဒါဘူးဆိုတော့ကျန်လာချတယ်။အော်ကျန်လာချတဲ့ချိန်မှာနိုင်ဝင်းဆိုတဲ့တရားကပြောမှာအဲမှာမဆန်တဲ့လက်ဒါနဲ့စအထုတ်ဆိုလို့ပြောမှာသူပြောတဲ့တူတူပြောတယ်။အဲအဲ့ဘာကျန်တဲ့ဥစ္စာကျန်တဲ့ကိစ္စတွေကတော့ကျန်တဲ့မြောက်လည်းပါတာပေါ့ဗျာ။အဲ့လိုဒီလိုမျိုးဖြစ်သွားကြတယ်။ဘာလို့ပါဒီလိုอ่ะเอဖြစ်သွားပြီးတော့မှရွာပြန်တယ်သူပြန်တဲ့တရားမှာတရေတရားကိုကြံရတယ်။သုံးဟောက်ကရွာပြန်လာတယ်။ရွာပြန်လာတဲ့အချိန်မှာတရေတို့ရဲ့တရားကအဲ့တော့မဖြစ်သေးဘူးဆိုတော့မှအဲ့မှာလိုက်ချတဲ့အချိန်မှာအဲ့ခေစစ်တဲ့နေရာမှာဒီတဲ့အာတွေ့တယ်။အဲတွေ့တဲ့အချိန်မှာအောက်ချိန်မူလန်ကြောင့်အောက်ချိန်တို့မြင်အောက်ချိန်မူဆက်ကျွန်တော်ရေစကားလို့တော်တဲ့အချိန်မှာဆန်ရတဲ့တရေတွေ့ရတရားစကြောင်းအဲ့ဆိုညာသွားတဲ့သုံးဟောက်ကိုကျွန်တော်မတင်ကတရားခံသုံးဟောက်သွားပြီးတော့မှအဲ့နော်။ဆန်တဲ့ချိန်မှာဖမ်းပြီးမှဆစ်စီတဲ့ချိန်မှာဟုတ်တယ်။ဒီတော့အဲ့နိုင်ဝင်းဆိုတဲ့တယောက်ကအဲ့မှာသူ့ကိုမူးပြီးရစ်ပြီးသားတယ်ဒီလို။ဟုတ်တယ်ဒီမှာပေါ်ပေါက်တဲ့ကြောင့်90%ပါလေတော့ဟုတ်ဘူးလေကျွန်တော်
ဖန်ထားပြီးပါပြီလက်ဖန်ကြရန်ရဲ့ယူရောစစ်ဆေးရောမှာတရားစွဲတွေကိုစီစဉ်ထားပါတယ်ပြည်စမမေလာရှိရနေနေ့လယ်12:15မိနစ်ခန့်ကတောင်ကုန်းမြို့နယ်ကျွန်းကုန်းနေမြေရဲစခန်းအပိုင်းမဟင်ကျေးရွာအုပ်စုနှဆောင်မြိုင်ကျေးရွာတောင်ဘက်တမိုင်ခန့်အကွာဧက900စံပြလေကွက်အတွင်းရှိရင်းမြောင်းအတွင်းမှာတေဆုံးသူကိုရင်ဘတ်နဲ့ဝမ်းပိုင်မှာထိုးသွင်းဒဏ်ရာ14ချက်ကြောမှာထိုးသွင်းဒဏ်ရာ4ချက်မျက်နှာမှာပြက်ရှဒဏ်ရာ2ချက်လေဘင်းမှာပြက်ရှဒဏ်ရာ1ချက်နဲ့ငယ်ပါကိုလှီးဖြက်ကဝဇက်ထဲထည့်ထားလျက်ပလက်အနေထားဖြင့်တေဆုံးနေတာကိုတွေ့ခဲ့ရဖြစ်တယ်လို့သိရပါတယ်အဲ့ဒီလိုတေဆုံးနေခြင်းနဲ့ပတ်သက်ပြီးတေဆုံးသူရဲ့ညီမဖြစ်သူကသက်သွာသူအားစုံစမ်းဖော်ထုတ်ရေးယူပေးပါရန်ကျွန်းကုန်းနေမြေရဲစခန်းမှအမှုဖွင့်တန်ကြားခဲ့ပြီးနောက်ပြမှုကျွမ်းလွန်သူဟုယူဆရသူ၃ဦးအားတန်တရာတရားခံအဖြစ်နိုင်ပိုင်းအတွင်ရဲစခန်းသို့ဖမ်းဆီးခေါ်ဆောင်စစ်ဆေးခဲ့ခြင်းဖြစ်ကြောင်းနဲ့၎င်းတို့ကပြမှုကျွမ်းလွန်နာကိုဝန်ခံထွက်ဆိုခဲ့တာဖြစ်တယ်လို့ကျွန်းကုန်းနေမြေရဲစခန်းမှရဲအုပ်အောင်စုံမင်းရဲ့ပြောကြားချက်အရသိရပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးအမှုအားစခန်းမှုရဲအုပ်အောင်စုံမင်းကအမှုစစ်အဖြစ်ဆောင်ရွက်ကတတိယခံများတင်ဆက်ခြင်းနဲ့ပြမှုကျွန်းတော်တို့နိုင်ဝင်းပါ၃ဦးအားပ182မြန်ဆောင်2019ရာစက်ကြီးပုံမှ300နှစ်နဲ့အမှုဖွင့်ဖမ်းဆီးထားပြီးချုပ်ရက်ရမန်ရယူ၍တရားရုံးသို့တရားစွဲဆိုတင်ပို့နိုင်ရန်ဆောင်ရွက်ထားရှိတယ်လို့ကျွန်းကုန်းနေမြေရဲစခန်းမှသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပထမဆုံးချိန်အင်ချမ်းမြေပြိုင်ပွဲမြန်မာ National Real Estate Awards 2019မှာကနာပေါင်း23ခုကစုပေါင်း53ခုချိန်မြင့်မဲ့သတင်းကိုတင်ဆက်ပေးပါမယ်။ပထမဆုံးချိန်အင်ချမ်းမြေပြိုင်ပွဲမြန်မာ National Real Estate Awards 2019ကိုရွှေ property.com ကကျင်းပပြုလုပ်သွားမယ်လို့သိရပါတယ်။အဲ့ဒီတင်ဆက်ရှင်လူပွဲကိုရွှေ property office မှာမေလ9ရက်နေ့ကကျင်းပခဲ့ပါတယ်။ကဏ္ဍပေါင်း23ခုကနေစုပေါင်း53ခုကိုပိတ်အပ်သွားမှာဖြစ်ပြီး residential development အပိုင်းအတွက်ကဏ္ဍ6ခု၊ commercial development အပိုင်းအတွက်ကဏ္ဍ6ခု၊စားလုပ်ရေးလုပ်ငန်းရှင်စုတွေအနေနဲ့ကဏ္ဍ5ခုနဲ့အထူးအတိမတ်ပြုခံရမှုအကောင်းဆုံးစုအနေနဲ့ကဏ္ဍ6ခုလို့ပါဝင်မယ်လို့ရွှေ property.com တည်ထောင်သူကိုကောင်းမြတ်သူကအခုလိုပြောကြားခဲ့ပါတယ်။ရှိပါပါတော့ကိုယ်နဲ့ဒီဝင်လင်းမြန်တာလို့ရှိရ transparency ရကျွန်တော်တို့ဒီအကဲဖြတ်ပွဲထဲမှာကျွန်တော်ပါဝင်မှတ်သက်ခြင်းရှိပါအောင်ကျွန်တော်တို့က facility လုပ်ပေးတဲ့အနေနဲ့ကျွန်တော်တို့ဒီပွဲကိုပြင်မဖို့အတွက်ကျွန်တော်တို့ဒီဟိုလူဆောင်ပြီးလုပ်ခြင်းဖြစ်ပါတယ်ဒီပွဲကိုကျွန်တော်တို့အကဲဖြတ်မြင်ပေးတိုင်းနေရာတို့ဟို local ရော international ရောဆယ်ဦးနဲ့ကျွန်တော်ဖွဲ့ထားပါတယ်တချို့ just လေးပတ်ဖန်းဖြစ်ပါတယ်ဒီပွဲဒီစုပွဲပွဲလမ်းကြောင်းလမ်းကြောင်းပေါ်မှာရှိအောင်ကျွန်တော်တို့ဒီကျွန်တော်တို့ဆရာကြီးဒေါက်တာအောင်ကန်သက်ကိုလည်းကျွန်တော်ဒီတောင်းပြီးတော့သူကနေပြီးတော့ဥဆောင်ပြီးလုပ်သွားမှာဖြစ်ပါတယ်မေလ28ရက်နေ့မှာကျွန်တော်တို့ဒီဆောက်လွင်လုပ်ငန်းရှင်တွေရောဒီ industry မှာရှိပညာရှင်တွေရောကျွန်တော် Novo Day Hotel မှာကျွန်တော်တို့ပွဲတစ်ပွဲလုပ်ပါဖို့ရှိပါတယ်ကျွန်တော်တို့ကတော့corporate launch လို့ဆိုပြီးတော့အဲ့ပွဲမှာဆိုတော့ကျွန်တော်စုတစုစည်းနေရဲ့ဒီလိုအပ်ချက်တွေ requirement တွေကျွန်တော်တို့ဝင်ရောက်ရှင်မှာဆိုပါဆောင်ထားတယ်ဘာရှောင်ထားတယ်ဆိုတာကျွန်တော်အမှားတော့ဝင်ရောက်ရှင်မှာ construction company ကိုအကုန်လုံးဟိုပြောပြပါမယ်ပထမဆုံးအကြိမ်စတင်ကျင်းပမယ့်ဒီပြိုင်ပွဲကိုပထမအဆင့်အနေနဲ့မေလ28ရက်နေ့ကစတင်ကစားလို့ရအတိုင်းဝိုင်းများအကြားစုပေးပွဲအသေးစိတ်အချက်အလက်တွေကိုကြီးညာပြီးရှင်မြန်ွင့်ရှောက်ထားမှုစတင်သွားမယ်လို့ဆိုပါတယ်။ဝေးဒီကိုမပတ်ပါဘူးကျွန်တော်တို့အဝက်ပေးပါမှာဖြစ်ပါတယ်ဒီအဝက်ပေးခြင်းအဖြစ်ကျွန်တော်တို့စောက်လွေလုပ်ငန်းရှင်တွေနဲ့ဒီအဝက်ကိုအသုံးပြုပြီးတော့ marketing campaign မှာအသုံးပြုလုပ်ရပါတယ်အဲ့ဒီရွေးချယ်ချက်ကိုပြုလုပ်ခြင်းဖြစ်ပါတယ်ကျွန်တော်နှစ်တိုင်းလည်းပြုလုပ်သွားမှာဖြစ်ပါတယ်အဓိကရွေးချယ်ကတော့ကျွန်တော်ဒီချမ်းမြေ industry မှာလိုအပ်နေတဲ့ဒီ industry ကိုဆိုကျွန်တော် celebrate လုပ်တာအားလုံးပျော်ပျော်ရွှင်ရွှင်အောင်ဝက်ခံဖို့ဆိုပြီးတော့ရွေးချယ်ချက်လုပ်တာပါ Byman တို့လုပ်တဲ့ချိန်မှာတက်နိုင်တော့ပါဝင်လင်းမှုရှိအောင်ဘန်လိုက်မှုရှိအောင်အတွက်ကျွန်တော်တို့ဒီ judge တွေဖွဲ့စည်းတဲ့နေရာမှာကျွန်တော် local ရော international လူတွေပါလာအောင်ကျွန်တော်တို့ကြိုးစားပြီးတော့ဆက်လုပ်ထားပါတယ်ဒီကြက်ကကျွန်တော်ဒီအဓိကတော့ကျွန်တော်တို့အရှိတောင်အရှာပါเนาะကျွန်တော်အရှာတိုက်အစီအစဉ်အရှိတောင်အရှာနယ်ပယ်မှာဒီစုကိုကျွန်တော်တို့ဒီအတိမတ်ပြုသွားမှာကျွန်တော်တို့ပြုလုပ်သွားမှာဖြစ်ပါတယ်ပြုလုပ်သွားမယ့်အတွက်ရည်ရွယ်ချက်ဒီဆောက်လွှင့်လုပ်ငန်းရှင်တွေအနေနဲ့သူတို့ရဲ့ project တွေကိုဆောက်လုပ်တဲ့အခါမှာသူတို့အတိမတ်ပြုကြတော့ကျွန်တော်တို့ဆောက်လုပ်သွားမှာဖြစ်ပါတယ်ပြီးတော့သူတို့ရဲ့ marketing campaign sales campaign မှာလည်းစုတော်တော်ပါတယ်မြန်မာ National Real Estate Awards 2019ရဲ့စုပေးပွဲကိုအောက်တိုဘာလ4ရက်နေ့ညနေပိုင်းမှာ Novotel ရန်ကုန် Mass မှာကျင်းပမယ်လို့သိရပါဗျာ
နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပထမဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့အိန္ဒိယနိုင်ငံမှာဆင်ထင်းတူဦးကသူ၁၀နှစ်နီးပါးထိန်းချောင်းလာတဲ့ဆင်ကြီးသေးဆုံးသွားခဲ့တာကြောင့်ဝန်내ပက်လက်ငိုကြွေးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံကီရာလာပြည်နယ်မှာဆင်သေးသွားလို့ဝန်내ပက်လက်ငိုကြွေးနေတဲ့ဆင်ထင်းကိုဘေးလူတွေကဝိုင်းဆွဲခဲ့ရပါတယ်။အသက်36နှစ်အရွယ်စင်တဲ့မျိုးသားပါတန်လို့နာမည်ပေးထားတဲ့အသက်44နှစ်အရွယ်သူ့ရဲ့ဆင်ကြီးတည်သွားလို့ခြေကွဲနေတာဖြစ်ပြီးသူဟာအဲ့ဒီဆင်ကို10နှစ်နီးပါးထိန်းချောင်းလာတာဖြစ်ပါတယ်။ဆင်ဟာလွန်ခဲ့တဲ့လေးလကလေးကကျန်းမာရေးမကောင်းတော့ဘဲဆေးကုသပေးပေမဲ့အချိန်ကြီးကတဖြည်းဖြည်းဆိုးလာပြီးဆင်စခန်းတစ်ခုမှာမေလ6ရက်နေ့ကတည်သွားခဲ့ပါတယ်။သတင်းပေတွေကတော့သူ့ရဲ့ဆင်ဟာအစာချေလမ်းကြောင်းမှာတစ်ခုခုဖြစ်နေပြီးရှေ့ညာခြေတော်ဟာလည်းဒဏ်ရာဖြစ်ထားတယ်လို့ဆိုပါတယ်။နောက်ပိုင်းဘီယာပြည်နယ်ကနေခေါ်လာတဲ့အဲ့ဒီဆင်ရဲ့အသံရောင်ဟာကီယာလာမှာရှိတဲ့အခြားစင်တွေနဲ့မတူဘဲကွဲထွက်နေရလို့သိရပါတယ်။နောက်ပြီးသူဟာလူတွေရဲ့အသေးဆွဲဖြစ်ပြီးကီယာလာပြည်နယ်ရဲ့ရေပန်းအစားဆုံးစင်စဲကောင်ထဲမှာပါဝင်နေပါတယ်။နောက်ဆုံးသတင်းအနေနဲ့2022ဒီဇင်ဘာကစပြီး Star Wars ဇာတ်ကားအစ်တွေကိုဇက်တိုက်ဖြန့်ချီသွားမယ်လို့ Disney ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။2022ဒီဇင်ဘာကစပြီး Star Wars ဇာတ်ကားအစ်တွေကိုဇက်တိုက်ဖြန့်ချီသွားမှာဖြစ်သလို Avatar နောက်ဆက်တွဲဇာတ်ကားဖြန့်ချီမှုကိုတော့မူလစီစဉ်ထားတဲ့2020ဒီဇင်ဘာ18ရက်အစား2021ဒီဇင်ဘာ18ရက်ကိုရွှေ့ဆိုင်းလိုက်တယ်လို့ Walt Disney Studio ကထုတ်ပြန်ခဲ့ပါတယ်။အကောင်ဟာ Star Wars ပရိသတ်များအတွက်2019ခုနှစ်ဒီဇင်ဘာမှာ Star Wars The Rise of Skywalker ဇာတ်ကားဖြန့်ချီခဲ့ပြီးနောက်ထပ်ဇာတ်ကားသစ်ကြည့်ရန်3နှစ်ဆောက်ရအောင်မယ်လို့ဆိုလိုခြင်းဖြစ်ပါတယ်။ Game of Thrones ဇာတ်လမ်းတွဲကိုပူရဲဖန်တီးခဲ့တဲ့ David Benioff နဲ့ D.B. Weiss တို့က Star Wars ဇာတ်ကားသစ်တကားအတွက်ဇာတ်ညွှန်းရေးသားမှာဖြစ်ပြီး Last Jedi Director Rian Johnson ကနောက်ထပ် Star Wars ဇာတ်ကားအတွက်ဇာတ်ညွှန်းရေးသားမယ်လို့ Disney ကထုတ်ပြန်ခဲ့ပါတယ်။Star Wars ဇာတ်ကားတင်များကို2022ခုနှစ်2024ခုနှစ်2026ခုနှစ်တို့မှာဖြန့်ချိမယ်လို့ Disney ကထုတ်ပြန်ခဲ့ပေမဲ့အသေးစိတ်ကိုဖော်ပြခဲ့ခြင်းမရှိပါဘူး Disney က Star Wars ဇာတ်ကောင်များဖန်တီးတဲ့ Director George Lucas တီထောင်ထားတဲ့ Lucasfilm Company ကို2022ခုနှစ်မှာဒေါ်လာ4ဘီလီယံနဲ့ဝယ်ယူခဲ့ပြီးနောက်2015ခုနှစ်မှာ Episode 7 The Force Awakens နဲ့2018ခုနှစ်မှာ Episode 8 The Last Jedi ဇာတ်ကားတို့ကိုဖြန့်ချိခဲ့ပါတယ်Rupert Murdoch ရဲ့ 21st Century Fox Corporation ရဲ့ရှယ်ယာအများစုကိုဝယ်ယူခဲ့ပြီးနောက် Avatar ဇာတ်ကားများနဲ့အခြားဇာတ်ကားများဖြန့်ချီခွင့်ကိုရရှိခဲ့တဲ့ Disney ကုမ္ပဏီဟာ Avatar ဇာတ်ကားများဖြန့်ချီမဲ့အချိန်ကိုထပ်မံရွှေ့ဆိုင်းခဲ့ပါတယ်။ Director James Cameron ရဲ့2009ခုနှစ်ကဖြန့်ချီခဲ့တဲ့ Avatar ဇာတ်ကားရဲ့နောက်ဆက်တွဲဇာတ်ကားကိုမူလစီစဉ်ထားတဲ့2020ပြည့်နှစ်ဒီဇင်ဘာ18ရက်အစား2021ခုနှစ်ဒီဇင်ဘာ18ရက်ကိုရွှေ့ဆိုင်းလိုက်တယ်လို့ Disney ကထုတ်ပြန်ခဲ့ပါတယ်။ Avatar 3, Avatar 4Avatar 5ဇာတ်ကားများကို2023ခုနှစ်2025ခုနှစ်နဲ့2028ခုနှစ်တို့မှာအသေးသေးဖြန့်ချီမယ်လို့ Disney ကထုတ်ပြန်ခဲ့ပါတယ်2020ပြည့်နှစ်နဲ့2022ခုနှစ်အတွင်း Marvel ရုပ်ရှင်ဇာတ်ကား၈ကားဖြန့်ချီရန်စီစဉ်ထားတယ်လို့လည်း Disney ကထုတ်ပြန်ခဲ့ပါတယ်လမယုတ်တဲ့ဒီကနေ့မေလ9ရက်နေ့အတွက်နေ့လက်ခင်းသတင်းတွေကိုဓာတ်ရိုက်ထုတ်နဲ့တင်ဆက်ပေးခဲ့တာပါကြီးစုနားဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်